အားလုံးမဲမင်္ဂလာပါယူကေမက်စတီရဲ့ဖေ့စ်ဘွတ်နဲ့ယူကျူချန်နယ်ကနေကြိုဆိုပါတယ်ဒါပြင်သစ်ထိပ်သီးကလပ်ပဲရစ်စိန်ဂျမိန်အသင်းကတော့လာမက်နွေယာတီအတွက်အထူးပြင်လာမက်ယာတီမှာအောင်မြင်မှုတွေရရှိဖို့အတွက်နီးပြမော်ရီစီယိုပိုချက်တီနိုကိုတော်တော်လေးကိုဖြည့်တင်းမှုတွေပြုလုပ်ပေးထားတယ်ပြီးခဲ့တဲ့ရက်ပိုင်းကဘာဆိုနာကခေါ်မယ်လို့သတင်းထွက်ခဲ့တယ်ဘာဆိုနာနဲ့လည်းသဘောတူညီ
ပီအက်ဂျီကကွန်ဖာမ်ဖြစ်တယ်ဆိုတဲ့အကြောင်းကိုနာမည်ကျော်အာဂဇာချန်နယ်ရဲ့ဖာဘီစီယိုကအတည်ပြုထားတယ်။အဲ့လိုမျိုးဖြစ်နေတဲ့အချိန်ပီအက်ဂျီဟာနောက်ထပ်ပြတ်မှတ်တစ်ခုဖြစ်တဲ့ဒါအေစီမီလန်အသင်းရဲ့ဂိုဒမာဂီယန်လူကီဒူနာရူမာကိုလေသဘောတူညီသွားပြီဖြစ်ပါတယ်။ပီအက်ဂျီအနေနဲ့22နှစ်ရှိတဲ့အီတလီဂိုဒမာကို ဘာဆိုနာအသင်းကိုပဲထပ်ပြီးတော့ကြော်ပြီးရခဲ့တာပါဘာဆိုနာကပြီးခဲ့တဲ့ဂျပန်ကဒီဂိုဒမာရဲ့အေဂျင့်ဖြစ်တဲ့မီနိုရီယိုလာနဲ့ဆွေးနွေးပြီးတော့တပတ်တစ်နှစ်လောက်ခယူရို7တန်းနဲ့ကန်လန်ခဲ့တယ်ဒါပေမဲ့ပီအက်ဂျီသင်ကဘာဆိုနာကိုကြော်ပြီးတော့ဒါတစ်နှစ်ကိုယူရို12တန်းနဲ့အပိုဆူချင်းငွေပါပေးမယ်ဆိုပြီးတော့9နှစ်စာချုပ်နဲ့ကန်လန်လာတယ်ဆိုတော့ဘာဆိုနာဘက်ကပီအက်
ကဂိုးသမားကခေလိုနာဗတ်ရှိတယ်ဒါပေမဲ့လည်း22နှစ်ပဲရှိတဲ့ဒါဒူနာရူမာဟာ PSG ရဲ့ first strike ဂိုးကီပါတယောက်ဖြစ်လာဖို့အတွက်ကလပ်သင်းကတာဝန်ရှိသူတွေနဲ့သူတို့ဆွေးနွေးခဲ့ကြတဲ့အခါမှာ PSG အသင်းကတော့ဒါဒူနာရူမာကိုနံပါတ်1နေရာမှာအသုံးပြုဖို့စဉ်းစားထားဖို့ရတယ်ဒါကြောင့်ဘာဆိုနာကပေးတဲ့တနည်းယူရို10တန်းကိုကျော်ပြီးတော့12တန်းနဲ့ပေးလိုက်တဲ့အခါမှာဒီပြောင်းရွှေ့ဟာသဘောတူညီမှုရသွားပါပြီဆိုတော့ PSG အနေနဲ့2ရက်အတွင်းမှာဒီတနင်္ဂနွေနေ့ကဂျော်ဂျီညိုဖိုင်နယ်တန်းကိုသဘောတူညီမှုရတယ်။တနင်္လာနေ့မှာဂိုးသမားဒူနာရူမာကိုသဘောတူညီမှုရတယ်။ဆိုတော့အပြောင်းအလဲနှစ်ခုဖြစ်သွားတဲ့အချိန် PSG အနေနဲ့နှွေရာသီမှာပြင်ဆင်မှုအကောင်းဆုံးအသင်းဖြစ်တွေ့နေရတယ်။ဘာကြောင့်လဲဆိုတော့ရိုမာကအငှားနဲ့ခေါ်ထားတဲ့သူတို့ရဲ့ညာနောက်ခံလူဖလော်ရန်စီကိုသူကမခေါ်တော့ဘဲနဲ့ဒါအင်တာမီလန်ရဲ့နောက်ခံလူဟာကီမီကိုခေါ်နေတယ်။ပုဂ္ဂိုလ်ရေးဆိုင်ရာသဘောတူညီမှုရထားပြီးအားလုံးသဘောတူထားတယ်စာချုပ်လည်းသဘောတူတယ်အပြောင်းရွှေ့ဂျေအတွက်အင်တာမီလန်ကယူရိုတန်း80လိုချင်တယ် PSG ကတန်း60ပေးမယ်အဲ့ကြားထဲမှာသူတို့ညှိနေတယ်ပြောင်းရွှေ့ဂျေကလည်း PSG ဘက်ကစဉ်းစားထားတာကမကြမီချိန်အတွင်းမှာပဲသူတို့ဟာဒီပြောင်းရွှေ့ဂျေကိုသဘောတူနိုင်လိမ့်မယ်လို့ဆိုထားတဲ့ကြောင်းဟာကီမီကလည်းသူတို့တေချာတော့ရမယ်ဆိုတဲ့သဘောမျိုးရှိတယ်တစ်ချိန်တည်းမှာပဲ PSG ဟာသူတို့ရဲ့ဘယ်နောက်ခံလူအတွက်ဒါသူတို့ကအခုလက်ရှိမှာ DR လို့လည်းရှိတယ်လေဗန်ကူစာဝါရှိပေမဲ့အဲ့ဘယ်နောက်ခံလူတွေ PSG ဘက်ကဒီသူတို့ဒါခေါ်ယူလိုက်တဲ့သူက AC မီလန်ရဲ့နောက်ခံလူ Theo Hernandez ပဲ Theo Hernandez ကတကယ့် quality နောက်ခံလူဖြစ်တယ် Serie A ရဲ့အကောင်းဆုံးဘယ်နောက်ခံလူတစ်ယောက်ထဲမှာပါတယ်ဒီကစားမကို AC မီလန်ကနေ Euro 340နဲ့ PSG ကခေါ်ယူဖို့သဘောတူညီမှုရသွားတာကြောင့်ဂိုးသမားဒူနာရူမာပြီးတော့မှ Theo Hernandez Hakimi နဲ့ပြီးတော့မှ Jorginho Wijnaldum ဆိုပြီးတော့ဒီ၄ယောက်ဟာ PSG ရဲ့နွေရာသီအပြောင်းအရွှေ့ရဲ့အဓိကကစားမတွေတေချာတာကခန်းစစ်ပိုင်းနဲ့ကွင်းလယ်အဖြတ်ပိုင်းကိုပဲအားထည့်ပြီးတော့ခေါ်ယူလိုက်တယ်ဆိုတော့ PSG အနေနဲ့လက်ရှိမှာသူတို့ကြုံတွေ့နေရတာကသူတို့ရဲ့စူပါစာ Kylian Mbappe တယောက်အသင်းကထွက်ခွာသွားမယ်ယူရိုပြိုင်ပွဲမှာကစားနေရင်မှာပဲ Real Madrid အသင်းက Kylian Mbappe ကိုခေါ်ယူနိုင်တယ်ဆိုတော့ Kylian Mbappe ကိုခေါ်ယူသွားနိုင်ပြီဆိုတော့သတင်းတွေကိုထုတ်ပြန်ကြေညာသွားမယ်လို့ Spain Media တခုကဖော်ပြလာတယ်ဒါကို PSG ရဲ့ဥက္ကဋ္ဌဖြစ်သူကိုယ်တိုင်ကကျွန်တော်တို့ဟာဘယ်တော့အခါမှနေဒီဘယ်လိုပြောမလဲနေမာရော Kylian Mbappe ကိုရောင်းချသွားမှာမဟုတ်ဘူးဆိုပြီးတော့သူဘက်ကအတည်ပြုပြောထားတယ်စာချုပ်သက်တမ်းတစ်နှစ်ရှိတယ်ဒါပေမဲ့စာချုပ်သက်တမ်းကိုမကြမီချိန်တွင်းမှာပဲတိုးနိုင်မိမယ်လို့သူကဆိုခဲ့ပြီးတော့ Kylian Mbappe ကိုအသင်းမှာဆက်ထားဖို့နဲ့ရောင်းထုတ်သွားဖို့အစီအစဉ်မရှိကြောင်း Real Madrid နဲ့ထွက်နေတဲ့သတင်းတွေဟာမှားရွင့်တယ်ဆိုပြီးတော့သူတို့ညင်းထားတယ်အခုလောလောဆယ်မှာ PSG ဘက်ကကစားမတွေအများကြီးဖြည့်ပေးတဲ့အချိန်မှာ Mauricio Pochettino တို့ကကိုယ်တော်မှလည်းဖြည့်ပေးပြီဗျာဘယ်နောက်ခံလူညာနောက်ခံလူလည်းဖြည့်ပေးထားတယ်၊ကွင်းလယ်လည်းဖြည့်ပေးထားတယ်။ပြီးတော့မှနောက်တစ်ယောက်ကဆာဂျီယိုရမ်ဘော့စ်ကိုလည်းသူတို့သဘောတူညီဖို့အတွက်လုပ်နေတယ်။ရမ်ဘော့စ်ကအခုလောလောဆယ်မှာရယ်မက်ဒရစ်ကနောက်ဆုံးကမ်းလှမ်းနဲ့ကမ်းလှမ်းမှုကိုပယ်ချလိုက်တယ်။ပယ်ချလိုက်တဲ့အခါမှာအဲ့ဆာဂျီယိုမှာရယ်မက်ဒရစ်ကဆာဂျီယိုရမ်ဘော့စ်ကိုတစ်နှစ်ပဲကမ်းလှမ်းမယ်။အဲ့တစ်နှစ်တောင်မှလောက်ခလာစာကို10တန်းထိ short ပေးလိုက်တဲ့အတွက်ဆာဂျီယိုရမ်ဘော့စ်ကိုတိုင်ကပယ်ချလိုက်တယ်။အဲ့အတွက်ကြောင့်ဆာဂျီယိုရမ်ဘော့စ်ကိုတိုင်လည်းဒါပယ်ရစ်စင်ဂျန်မင်းကိုပြောင်းသွားဖို့ရှိတယ်။ဘာကြောင့်လဲဆိုတော့ PSG ကဒီ role Ramos ရနေတဲ့လောက်ခလာစာယူရို12တန်းထပ်ပို့ပြီးတော့တနစ်ကို15တန်းနဲ့
၃နှစ်စာချုပ်နဲ့ကံလန်ထားတယ်ဆိုတော့ဂျော်ဂျီနိုဗိုင်နယ်တန်ကပဲရစ်စင်ဂျာမိန်နဲ့2024ထိလီဗာပူးမှာရရှိနေတဲ့လစာရဲ့နှစ်စာနောက်ဂိုသမားဂီယန်လူကီဒူနာရူမာကလည်း2025အထိဒီ AC မီလန်မှာရတဲ့လစာအပြင်ဘာဆိုနာကပေးတဲ့လစာတက်ကို2တန်းပို့ပြီးတော့တစ်နှစ်ကိုယူရို12တန်းအပါဝင်အပိုစုချင်းငွေတဲ့တစ်ဖက်မှာလည်းထေယိုဟနန်ဒက်စ်နဲ့ဟာကီမီတို့ကလည်းပြောင်းရွှေ့ကြရရောအလုံးသဘောတူသွားတဲ့အတွက်ကြောင့် BSC ကဂိုသမားလည်းရတယ်ဘယ်နောက်ခံလူညာနောက်ခံလူအပြင်ဆာဂျူရာမော့စ်ကိုပါရခဲ့မယ်ပြီးတာနဲ့ဂျော်ဂျီညိုဗိုင်နယ်တန်လည်းရမယ်အမ်ဘပ်ပေကိုသာဆက်ထိန်နိုင်ရင်လာမယ့်ရာသီဟာ BSC အတွက်တော်တော်ကိုတောင့်တင်းတဲ့အသင်းတစ်သင်းဖြစ်တွေ့နိုင်တယ်ဒါတော့မှခရစ်စတီယာနိုရိုနယ်ဒိုကသာရောင်းပယ်ဆိုရင်ဂျူဗန်တက်စ်ကသာထွက်မယ်လို့ဆုံးဖြတ်ရင်သူတို့ဘက်ကခေါ်ဖို့အသင့်ရှိတယ်လို့လည်းဆိုထားတဲ့အတွက်ကြောင့်နွေရာသီမှာပဲရစ်စိန့်ဂျာမိန်ဟာအကြီးမားဆုံးပြောင်းလဲတဲ့ကလပ်အသင်းအကြီးမားဆုံးခေါ်ယူမှုတွေနဲ့မာကီဆိုင်နဲ့ကိုအများကြီးလုပ်တဲ့ကလပ်ဖြစ်တွေ့ရမယ်ဆိုတော့ဒီနေရာမှာပဲရစ်စိန့်ဂျာမိန်အတွက်အဓိကဒီလိုဆုံးဖြတ်ရတဲ့အချက်ကဒီနေရာဒီအတွက်မှာပြင်သစ်လီမှာသူတို့မထင်မှတ်ဘဲနဲ့ဒါဒုတိယပဲရခဲ့တယ်ချန်ပီယံလီမှာလည်းဆီမီဖိုင်နယ်အဆင့်ကထွက်ခဲ့ရတဲ့အတွက်ဒါအသင်းအနေနဲ့လိုအပ်တဲ့ဖြည့်တင်းမှုတွေကိုလုပ်ရဖို့ရှိတဲ့အတွက်ကြောင့်ပိုင်ရှင်ဖြစ်သူဘက်ကငွေကြေးသုံးဆွဲခဲ့တာလည်းဖြစ်တယ်လို့ဆိုထားတယ်။ဒီနေရာမှာ PSG ရဲ့ဂိုသမားဖြစ်တဲ့ခေလိုနာဗက်ဆိုရင်တကယ်လို့ဒူနာရူမာသာတရားဝင်ရောက်လာပြီး confirm ဖြစ်သွားပြီးအသင်းဘက်ကစာချုပ်ချုပ်လိုက်ပြီးဆိုတာနဲ့သူ့ရဲ့အနာဂတ်လည်းမကြီးရတော့ဘူး။လက်ရှိမှာအသက်30ကျော်ရှိနေပြီး33နှစ်34နှစ်ထဲရှိတဲ့နာဗက်အနေနဲ့ပဲရစ်စင်ဂျမင်းကနေထွက်ခွာသွားပွဲရှိတယ်ဆိုတဲ့သတင်းတွေလည်းရှိနေတယ်။တေချာတာတော့ BSG နေနဲ့ဂျော်ဂျီညိုဗိုင်နယ်တန်းကိုသဘောတူညီမှုရပြီးတော့ဂိုသမားဂီယန်လူကီဒူနာရူမာကိုလည်းသဘောတူလိုက်ပြီးဟာကီမီနဲ့ထေယိုဟာနန်ဒက်စ်လည်းရောက်တော့မှာဖြစ်တဲ့အတွက်ပဲရစ်စင်ဂျမင်းဟာတကယ်ကောင်းမွန်တဲ့ခေါ်ယူမှုတွေကိုပြုလုပ်နေသလိုဆာဂျီယိုရာမော့စ်ကိုခေါ်ယူနိုင်မယ်။တစ်ဖက်ကခီလီယန်အမ်ဘပ်ပေကိုသာတတန်းတိုးနိုင်မယ်ဆိုရင်တော့ပဲရစ်စင်ဂျမင်းရဲ့အတောင်တင်းဆုံးအသင်းကိုတွေ့ရမယ်ဒီနေရာမှာနေမာနဲ့ပတ်သက်တဲ့အကြောင်းတွေကိုလည်းဥက္ကဋ္ဌဖြစ်သူကပြောလိုက်တယ်2019တုန်းကဘာဆိုနာကနေမာကိုအရန်လိုချင်တဲ့ကစားမ3-4ယောက်ပလက်ပြောင်းရွှေ့ခြင်းကစားမ4ယောက်ပလက်နေမာဒီလိုမျိုးမျိုးစုံနဲ့ကန့်လန့်ခဲ့ဘူးပဲမယ်နေမာဟာဘာဆိုနာကိုဘယ်တော့အခါမှပြန်လဲပြောင်းမှာမဟုတ်ဘူးဆိုပြီးတော့သူကိုယ်တိုင်ကလည်းသတင်းတွေတက်ပေမဲ့ပြောင်းဖို့အစီအစဉ်မရှိဘူးလို့သူကိုယ်တိုင်ဝန်ခံခဲ့သလိုနေမာရှိကလည်းသူတို့ဘက်ကဂရီစကားရခဲ့ပြီးတော့အဲ့တုန်းကသတင်းတွေကသာထွက်ခဲ့တာနေမာကလုံးဝမပြောင်းဘူးဆိုတာသူတို့လည်းသိခဲ့တယ်ဆိုပြီးတော့သူကပြောခဲ့တယ်ပြောချင်တာကပဲရစ်စင်ဂျာမိန်ကနေမင်းတို့ဘယ်ကစားသမားမှရမှာမဟုတ်ဘူးငါတို့ရောင်းချင်မှသာရောင်းမယ်လို့ပြောထားတယ်ဒီနေရာမှာအီကာဒီကိုဘီအက်စီကထုတ်ဖို့လုပ်နေသလိုမွိုက်စကင်းကိုအေဗာတန်ကနေနောက်ထပ်တရားသည့်ထပ်ခေါ်နိုင်ဖို့အတွက်သူတို့ဘက်ကစဉ်းစားနေတယ်ဒါဟာဘီအက်စီအသင်းအတွက်ပေါ့ဆိုတော့ဒီနေရာမှာဒါ PSG ကတစ်ခုပဲလိုအပ်နေတယ်တကယ်လို့ PSG ဘက်ကဒါတိုက်စစ်ပိုင်းကိုအားဖြည့်တဲ့အခါခရစ်စတီယာနိုရိုနယ်ဒိုရဲ့အနာဂတ်အတိုင်းရိုနယ်ဒိုကအသင်းကထွက်ခွာခွင့်တောင်းဆိုလိုက်တဲ့အချိန်ဂျူဗန်တက်စ်နဲ့ကြားမှာအဆင်မပြေဖြစ်တာဒီကြောင့်အသင်းကထွက်မယ်ဆိုတဲ့အချိန်မှာ PSG ဘက်က ready ဖြစ်နေတယ်လို့ဆိုထားတယ်ဒါနေမာကိုတတန်းလဲတိုးထားပြီးပြီအမ်ဘပေကိုလည်းတတန်းတိုးနိုင်ဖို့ကြိုးစားနေတယ်တကယ်လို့ရော်နယ်ဒိုပါထက်ရောက်လာရင်တော့မော်ရီစီယိုပိုချက်တီနိုရဲ့အသင်းဟာအတောင်တင်းဆုံးအသင်းဖြစ်သွားနိုင်တယ်ရော်နယ်ဒိုရဲ့ situation ကိုကြည့်တဲ့အခါမှာရော်နယ်ဒိုဟာပဲရစ်စင်ဂျာမိန်အသင်းကိုစိတ်ဝင်စားတယ်တစ်ဖက်မှာလည်းဒါဂျူဗန်တက်စ်ရဲ့နီးပြပြန်ဖြစ်လာတဲ့မတ်အလဂရီကိုတိုင်ကရော်နယ်ဒိုကိုတူးကောင်းကစားတာထက်သူ့ရဲ့အသင်းလိုက်ကစားဟန်ကိုပဲပိုသဘောကျတဲ့အတွက်ဂျူဗန်တက်စ်ဟာသူထွက်သွားပြီးခဲကနေလက်ရှိအချိန်ထိရော်နယ်ဒိုရောက်လာတဲ့အချိန်ကစပြီးတော့တူးကောင်းကစားနေပြီးတော့သူတယောက်တည်းကိုပဲပံ့ပိုးနေတယ်ဆိုတဲ့အချက်တွေကိုသဘောမကျိုက်ဘူးဆိုပြီးတော့သတင်းတွေမှာဖော်ပြလာတဲ့အတွက်ကြောင့်ခရစ်စတီယာနိုရော်နယ်ဒိုကိုအသင်းနဲ့လမ်းခွဲဖို့ထိဖြစ်ပေါ်စေတယ်ရော်နယ်ဒိုကလည်းအသင်းကထွက်သွားနိုင်နေရှိတယ်ဆိုပြီးသတင်းတွေတက်နေတာပါဘာဖြစ်ဖြစ်ပါနွေရာသီဈေးကွက်တွေမှာပြိုင်ဘက်ကလေးတနေအတွက်ကတ်တော့တော့လှုပ်ရှားနေတဲ့ပဲရစ်စင်ဂျာမိန်အတွက်တော့ဂိုသမားဒူနာရူမာကိုသဘောတူညီမှုရပြီးဂျော်ဂျီညိုဗိုင်နယ်တန်ကိုလည်းသဘောတူညီမှုရပြီးဟာကီမီနဲ့ထေယိုဟနန်ဒက်စ်ကိုလည်းသဘောတူညီမှုရပြီးဒီနေရာမှာဆာဂျူရာမော့စ်နဲ့ခရစ်စတီယာနိုရိုနယ်ဒိုခီလီယန်အမ်ဘပ်ပေကိုသာတတ်တန်းထိုးနိုင်ရင်တော့လာမယ့်ရာသီဟာ PSG ကွဲ့ချန်ပီယံလိဖလားကမဝေးတော့ဘူးလို့ပြောလို့ရပြီဖြစ်ပါတယ်ပိတ်တဲ့နေနဲ့ရောဘယ်လိုမြင်ကြလဲကိုယ့်ရဲ့အမြင်လေးတွေကိုကိုမတ်မှာဝင်ရအောင်မှတ်ချက်ပေးကြပါလို့ပြောနေအားလုံးကိုကျေးဇူးတင်ပါတယ်အရေးတော်ပုံအောင်ရမည်